私は私あなたは Hello guys, အားလုံးမင်္ဂလာပါ။ဒီနေ့ကတော့မန်ဒီကအာဆူရှီလေးစားချင်တာနဲ့ဆူရှီဆိုင်လေးကိုပေါ့နော်။ Chiri ဆူရှီဆိုင်လေးကိုမန်ဒီအကူနဲ့သွားဆောင်မှာဖြစ်ပါတယ်။ဒီမှာဒီနေ့တော့ကျွန်တော်ဆူရှီသွားဆောင်လို့ပါ။Okay. ဘယ်ဆိုင်လဲဆိုတာ? Chiri ဆူရှီဆိုင်မှာပါ။ Chiri愛変わらずなのね。ショーウィンドウに二人映れば。Stay with me。真夜中のドア叩き。帰らないでと泣いた。はい、ヒングヨンボ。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 ちばだだ。ちばだだ。It was at this moment that he knew. Sagilia, get a yard. Ah, just now I'm not even a yard. Say, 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 don't call it.ตัวนี่ตรงนี้ไม่เปียงค่ะตัวอโปเดิมมาใจเนี่ยอโปเดิมมาไม่สั่งนี่แล้วสิไม่ใช่เหรอไม่ใช่เหรอそこにあなたを感じていたの。大路比啦，啥子？啥马路比？马路亚的。亚的。好啦。你咋了？你咋了？哈哈。哪里呢？哪里呢？ロダス寿司吧。ロダス寿司吧。ロダス。啊喏。
ကျွန်တော်သင်ခဲ့ပါဘူးမဲသားနဲ့လုပ်ထားတဲ့ sushi ကိုမဲလာဖီလိုဆိုဖီလိုဆိုလာထူကြီးကမင်းရဲ့အကိုဖြစ်ပါဝင်ပြုဆောင်ထားဖြစ်ပါတယ်။အိတ်ကလေးထွက်လာရင်လည်းအပေးကြပါဦး။အဲတော့ဝကြီးကောင်းပါပြီ။ကောင်းပါပြီ哦။ကျွန်တော်ဆောက်တော့တယ်။ဆောက်တော့တယ်။ဆက်ပြောပါဦး။ဂျပန်အစားတော့တယ်ဆူရှီရောနော်ရာမန်ရောအကုန်ဂျပန်ကြီးဆိုတဲ့ဆောင်းဝိုင်းပေါ့နော်။ဆာကီစိတ်လည်းတို့ပြောစိတ်တောက်ခဲ့ပြီပါဘီเนาะအာတော့ဘိုက်တင်းဝိုင်းအဲ့တော့နောက်နေ့ဗီဒီယိုလေးမှာလည်းဘာကြီးဆက်ပြီးစမ်းလဲဆိုတာဆောင်းပြောပြပါလို့ပြောချင်ပါတယ်ကဲအဲ့တော့ဒီနေ့ကိုငယ်နေရတော့တတပါ